ฮัลโหลจีไว้กันยังจูดว่าเลยดีที่เข้าจอจีก้ายี่จอแล้วมาบ่มีเอทาแต่ลันบียาไม่เหมือนเดิมสุดเลยสั่งเลยอยากเข้าไปเลยมาเลยใช่สวัสดีแค่นี้สิยี่ว่าสุดฮะว่าไม่จริงฮะจี๋อ่ะแท้มีชื่อลิซ่าจินเนี่ยแหละไอ้อะไรไปมาไล่ป่ะเดวัดกะลีซ่าอสงนี้เนี่ยป่ะจี๋ตะเงินจินอ่ะรอวัดตาเนี่ยซ่าป่ะเดဒီဆိုင်ကမန္တလေးမုတ်တီခိုရောင်မုတ်တီအခုခြေစားတဲ့အထမ်းမီးရှည်နဲ့ပြီးတော့တောင်တမန်စိတ်ထောင်ထမင်းအဲ့လိုမျိုးလေးတွေလည်းရတယ်မန္တလေးစာလေးတွေရတယ်ပေါ့နော်သူရဲ့အထမ်းမိရှည်လေးကအရသာလေးမဆိုးဘူးပေါ့နော်စားလို့ကောင်းတယ်ပါရစ်ပိုရှင်လေးကလည်းမနှဲမမြလေးနဲ့ကိုဝတ်အစုံလေးနဲ့ယူထားတော့ဤပြီးတော့တောင်မှမနှဲကုန်အောင်စားခဲ့ရပါတယ်သူချထားပြီးတဲ့အစိမ်းရောင်မုံညင်းချင်လေးလည်းစားလို့ကောင်းတယ်သူရဲ့မိရှည်အရသာလေးလည်းကြိုက်ပါတယ်ဟင်းရည်လေးရလဲတစ်ဖြစ်တဲ့အယိုးပြုတ်ရည်ရတာလေးနဲ့တောက်လို့ကောင်းပါတယ တို့ဘူးကြော်လေးရတက်စချာလေးရတော့အဆင်ပြေတယ်ဒါပေမဲ့သူ့အရသာလေးကိုတော့ကြည်အဲ့လောက်အကြိုက်ကြီးမဟုတ်ပါဘူးအစင်းရောင်အချင်လေးအပြင်ကိုဒါမျိုးပလင်းလေးတွေနဲ့ကိုရိုင်းယူစနစ်နဲ့ယူလို့ရအောင်နောက်ထပ်အချင်၃မျိုးကိုလည်းချပေးထားပါတယ်ဒါပေမဲ့အလေရမုံလာဦးအချင်လေးရတော့ပြန်မဖြည့်ထားဘူးပေါ့နော်ငရုတ်သီးပလင်းထဲမှာဇွန်းလေးတွေမရှိဘူးပေါ့နော်အဲ့လိုမျိုးဇွန်းလေးတွေထည့်ပေးထားရင်တော့ပိုပြီးအဆင်ပြေပါမယ်သူ့ရဲ့ပွဲပြင်းတဲ့ထဲမှာငရုတ်သီးရထည့်ပေးပြီးသားပါအရသာလေးရအနေတော်လေးစားလို့ကောင်းပါတယ်ဒါပေမဲ့ကုန်ကန်နင်းကြတော့နည်းနည်းဤလာတော့ပေါ့နော်ငရုတ်သီးလေးထပ်ထည့်စားပြစ်ပါတယ်ထည့်ထားတဲ့ကလီစာအစုံရဲ့အရသာလေးလည်းမစိုးဘူးပေါ့နော်ကလီစာလေးတွေလည်းစားလို့ကောင်းတယ်ပြီးတော့အီချာကိုအကျွတ်ကျော်လေးတွေထည့်ထားတာလေအဲ့ဒါလေးတွေကလည်းစားလို့ကောင်းပြီးရောကြိုက်ပါတယ်ဒါဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲ။နောက် vlog လေးတွေကြမှာထပ်တွေ့ကြမယ်နော်။တတား